အခုဒီရှမ်းပြည်နယ်အခုဒီ breaking news နေနဲ့တက်လာတဲ့ဟာကရှမ်းပြည်နယ်တောင်ပိုင်း chronic ခေါင်းဆောင်ပေါ့ကမောဇာအုပ်စုပိုင်ရှင်နန်းလခမ်းမြေတမီးယာဆိုလို့ရှင်တော့နန်းလခမ်းအိုးဒီနေ့အစောပိုင်းကရန်ကုန်မှာလုံခြုံရေးတပ်ဖွဲ့ဝင်များကဖမ်းဆီးထိမ့်သိမ်းလိုက်တယ်လို့ဒါကျွန်တော်သိရတယ်เนาะအဲ့တော့ကမောဇာဘန်လီမိတက်ရဲ့လက်ထောက်အမှုဆောင်ဒါရိုက်တာနဲ့ကမောဇာဘန်လီမိတက်ရဲ့အမှုဆောင်ဒါရိုက်တာအသက်33နှစ်အရွယ်အမျိုးသမီးရဆိုလို့ရှိရင်တော့တချိန်ကမြန်မာနိုင်ငံခင်မီဖွံ့ဖြိုးတိုးတက်ရေးမှာထိတ်တန့်စီးပွားရေးလုပ်ငန်းရှင်တူအဖြစ်သတ်မှတ်ခံခဲ့ရပူပါတယ်အဲ့တော့ကမ္ဘောဇာအုပ်စုကသူတို့ရဲ့ဒီအကြမ်းတ်စစ်ကောင်စီစစ်တပ်အာဏာသိမ်းမှုကိုပံ့ပိုးကူညီမှုအန်စင်းများခိတ္တပိတ်ထားဒီအကြမ်းတ်စစ်ကောင်စီစစ်တပ်ကိုငွေကြီးနဲ့ထောက်ပံ့ပို့ဆောင်ရေးပံ့ပိုးပေးမှုများကြောင့်ပြင်းပြင်းထန်ထန်ဝေဖန်ခံရတဲ့အထက်မှာလည်းပါပါတယ်အဲ့တော့ဟိုအခုသူတို့တခြားလူတွေတုံသက်တာကတော့ဗောနော်နိုင်ငံတော်အတိုင်းငံပုဂ္ဂိုလ်ဒေါက်တာဆုကြည်အာဖန်စီမှုသည်မြန်မာစစ်တပ်နဲ့ရင်းနှီးသောအဆက်အသွယ်ရှိသည့်လူပုဂ္ဂိုလ်များ၏ထင်ရှားကြိုကြသောဖန်စီခြင်းမျိုးတွင်နောက်ဆုံးဖြစ်ပါလေတဲ့အဲ့တော့အဲ့လိုမျိုးတော့ထင်တယ်ဒါပေမဲ့နေတိတုံသက်တာကတော့အဲ့လိုမျိုးတော့မထင်ပါဘူးနေတိတုံသက်တာကြတော့ဒီအကြမ်းတ်စစ်ကောင်စီကဘိုးဘန်ကိုလည်းသူတို့ဝင်စီးထားတယ်ရုရှားမှာရှိနေတဲ့ဘိုးဟိုဘန်ဘက်ကိုလည်းရွှေ့မယ်ပြုမှမြန်မာနိုင်ငံမှာအခုဘန်လုပ်ငန်းလုပ်နေတဲ့သူတွေကကြောက်မသွားနဲ့လက်မသွားနဲ့တော့ဘာအာမခံကြမှာမရှိတော့ဘာဖြစ်လို့မြန်မာနိုင်ငံမှာရှိနေတဲ့ကမ္ဘောဒီဘန်လုပ်ငန်းတွေမှတ်တမ်းများဘာဖြစ်လို့အာမခံကြမရှိတော့ရလဲဆိုလို့ရှင်ဒီဘန်လုပ်ငန်းတွေဒီကမ္ဘာဘန်နဲ့ချိတ်ဆက်မှုမရှိဘူးကမ္ဘာဘန်နဲ့ချိတ်ဆက်မှုမရှိတဲ့အတွက်ကြောင့်ဒီမြန်မာနိုင်ငံကဘန်တွေကဟိုအကြောက်သွားဖို့လမ်းသွားဖို့ကျွန်တော်ပြောမှာဘန်သေးတွေ blacklist တွေကမ္ဘာဘန်နဲ့ချိတ်ဆက်မှုမရှိတဲ့မြန်မာနိုင်ငံဘန်တွေအလုံးအား blacklist တွေကျွန်တော်လမ်းသွားအောင်ပြောနေမှာမဟုတ်ဘူးလေးလေးနဲ့နဲ့တွေးဖို့တော့ကိုပြောနေတာအဲ့တော့မြန်မာနိုင်ငံမှာရှိနေတဲ့ဒီဘန်တွေကဒီအဲလမ်းသူတို့ကလည်းဒီလိုဗျာအကြမ်းတ်စစ်ကောင်စီနဲ့ပေါင်းစားနိုင်လို့ရှိရင်အကြမ်းတ်စစ်ကောင်စီနဲ့ပေါင်းစားနိုင်လို့ရှိရင်အခြေအနေများဟန်မလားလို့သူတို့ကတွေးတာတကယ်တော့မဟုတ်ဘူးတကယ်တော့ဒီတော်လန်ရေးရလေအကြမ်းတ်စစ်အာဏာရှင်ကိုအကုန်လုံးကဒဏ်လူညီမျှတွန်းလှန်မှာဖြစ်မှာမတွန်းလှန်လို့ရှိရင်ကျွန်တော်မြန်မာနိုင်ငံမှာဘာလို့ငမ်းမဲ့လို့လို့လူမအစင်မပြေတော့ပြဿနာတွေအများကြီးလာမယ်။เนาะအခုဒီဘန်လုပ်ငန်းတွေဆိုလို့ရှင်ဒါလမ်းနေတဲ့ကဘာဘန်နဲ့ချိတ်ဆက်မှုမရှိတဲ့အတွက်ကြောင့်မြန်မာနိုင်ငံကဘန်အားလုံးဒီ blacklist ဖြစ်နေတာ။เนาะ blacklist ဖြစ်နေတာ။အဲဒါမြန်မာနိုင်ငံဘန်တွေကဒါကျွန်တော်တို့တိပါเนาะနေတကပြောနေတယ်။ဟိုအရင်တည်းကလည်းပြောတယ်။အခုဒီအကြမ်းတ်စစ်ကောင်စီရဲ့ညံညံနဲ့တရားနောက်ဆုံးဟိုအောင်သွားမယ်လေ။ဒီရုရှားရဲ့ဘူဘန်ကိုသွားမယ်ဆိုတဲ့အခါကျတော့မြန်မာနိုင်ငံမှာရှိနေတဲ့ဘန်တွေတော်တော်များများလည်းနားကားမယ်เนาะနားကားမယ်အများကြီးရိုက်ခတ်မှုတွေတွေ့ကြုံရမယ်เนาะအဲ့လိုမျိုးအဲ့တော့နေတိကတော့ဘာကိုပြောနေလဲဆိုလို့ရှိရင်အကြမ်းတ်စစ်ကောင်စီရဲ့အရွေးရရုရှားဘက်ကိုသွားနေတယ်ရုရှားရဲ့ဘူဘန်ဘက်ကိုသွားနေတယ်အဲ့တော့ကျန်တဲ့ဘန်တွေအားလုံးကလည်းအဲ့ဒီနောက်ကိုလိုက်ကိုလဲရမယ်အနေထားမျိုးပုံစံဒီကောင်တွေခွင်ဖန်နေကြပါဒီအကြမ်းတ်စစ်ကောင်စီဒီလောက်တာပဲဒီပြဿနာတွေအားလုံးအကြမ်းတ်စစ်ကောင်စီဘက်တွေကလောက်တာပဲเนาะအဲ့တော့ကဘာအစကတည်းကဒီဘန်နေဘန်နေဆိုတာလေပြည်သူနဲ့အတူတူစီလီယံလောရမယ်ပြည်သူနဲ့အတူတူသွားရမယ်အဲ့ဒါကိုမသွားဘူးဒီဘန်နေတော်များများအကုန်လုံးကလေအခုတော့အကြမ်းတ်စစ်ကောင်စီရဲ့လက်ခုတ်တွေကလူတွေဖြစ်ကုန်ပြီပေါ့เนาะလက်ခုတ်တွေကလူတွေဖြစ်ကုန်ပြီဆိုတော့အကြမ်းတ်စစ်ကောင်စီကျူးစွရမှာဒီကောင်ကြီးကားရောမယ်အချင်းကြီးတော်ဖြစ်နေရုရှားဘန်ကိုအကုန်ထိုးကျင်းပါเนาะအဲဒါတည်းဒါအကြမ်းတ်စစ်ကောင်စီမှာကဘာမှာတရားဝင်မှုမရှိရုရှားဘန်ကိုထိုးကျင်းဖို့အတွက်သူကကြံစီတာဒီကိစ္စတွေအားလုံးအဲ့တော့မြန်မာပြည်သူပြည်သားတွေကဆာအားလုံးမနော်ဒီဘန်ကိစ္စတွေကိုဒါပပနနလေးနဲ့ gain အတွက်နားဆွံ့ကြပါလို့เนาะကိုဆိုလို့ရှင်ကမ္ဘောဇာဘန်မှာရှိနေတဲ့သူရဲ့တမီးအဖမ်းခံရတယ်ကမ္ဘောဇာကမ္ဘောဇာအုပ်စုပိုင်ရှင်သူရဲ့တမီးအဖမ်းခံရတယ်ရန်ကုန်မှာလုံခြုံရေးရဲတပ်ဖွဲ့ဝင်တွေကထိန်းသိမ်းလိုက်ပြီးဒါရိုက်တာအမှုဆောင်ဒါရိုက်တာကအသက်က33နှစ်ပဲရှိပါသေးတယ်အဲ့ဒီမှာနော်ထိုးချွေးကုန်ပြီထိုးချွေးကုန်ပြီရုရှားကိုအကုန်ထိုးချွေးတော့မှအချမ်းမတ်စစ်ကောင်စီကမရတော့သူအခုသူယူထားတဲ့လက်နက်တွေအကျွေးရတယ်အများကြီးပဲရုရှားစီကနေမှအကျွေးယူထားတာအများကြီးပဲမတုံတုံကြီးကျွန်တော်ကအခုဟိုကလေးအဲကြောင်းကိစ္စပြောတာမဟုတ်သေးဘူးဘန်ကိစ္စပြောနေလို့နော်ကျွန်တော်ကဘန်ကိစ္စပြောနေလို့နော်ကြောင်းကိစ္စပြောနေတာမဟုတ်သေးဘူးနော်
Thế này tại mà có luôn thu chơi cậu mình. Rồi ở chắc mà sẽ còn sẽ tu lên là để quay thả này ở nhà alo alo alo. Nhưng mà này còn thu chơi lại thì thả điều tụi là. À nhưng mà này nghe là xì chế nì. Ở chắc mà sẽ còn sẽ bác gặp. Ở tụi bác gặp rồi bác sĩ đoài bỏ nó. Tụi bác gặp thì phải sĩ bộ mà mình xì rồi. Tụi bác gặp rồi thì ở chắc mà sẽ còn sẽ gặp. Tụi show me sura tụi tí để tụi cháu tụi nè bắt tất cả nhà này alo của. Russia bắt cuộc suy nghĩ ra Russia này nghe bắt cuộc suy nghĩ ra đấy. À, cha mẹ sẽ còn gì? Tôi show mấy số này tôi tin nè. Cái show này luôn xin thì cha mẹ sẽ còn gì? Tôi bây giờ bài sai mua alo alo à sa. Hú vậy Russia bắt cuộc tôi suy nghĩ nghĩ thà đi. Cậu luôn luôn nghĩ ra. À là cháu cha mẹ sẽ còn gì? Bố bảo này còn gì à sa? À bị khó nè. À bị khó nè thì thà cho rồi. Bà biết luôn là đi là. À cú cho nó luôn thì mấy ông này bắt tất cả anh này cho nó đi đu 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 à. เออลีแลนซ์ซวยได้เนี่ยอะไรจะฉันเนาะนอกจากตัวผ้าทัชชี่ดีเลยโซลูชั่นนอกจากตัวอ่ะออฟเฟทเรย์เบรนี่ชิ่งอ่ะอุบลีบ่เนาะอะไรเอาเลยไปดูดูว่าซวยอะไรนับประมาณอาเซียนมาโซลูชั่นเนี่ยจะมาสิ่งของสิ่งนี้มาไปดิสันเนี่ยนี่มาเราไม่อาเซียนสิ่งอุบลีมาเนี่ยจะมาสิ่งของสิ่งนี้มาไปดูเนาะ ก็ว่าอีมาโซลูชันเลยรัสเซียเนี่ยปัตตาเต้แต่ว่าทางวิธีอารมณ์กูคิดเสียเป็นยังไงนี่การนี่เราไม่เอาไปไล่ปีสระอาจารย์มาสิ่งของที่บอกว่าออโต้เต้เนี่ยรู้มาโซลูมีอะไรนะส่งเตี้ยวเตี้ยวกุมยูนิเนี่ยวะเตี้ยวกุมยูนิเนี่ยก็เตี้ยวกุมยูนิเนี่ยก็รอตัวเราชีหัวว่าหรือเปล่าเลยตู้ด้วยชีนั่งกันมาคนละมาตาลูชันเนาะดูเราไปมาหมากูเนาะเตี้ยวก็เลยเนี่ยแลนเนี่ยดีใจสานี่ไหม เนาะเดี๋ยวก็เลยเนี่ยแลนเนี่ยดีใจสานี่ไหมเนาะไอ้รอที่อาจารย์มาสิ่งของเสียตีนี่วิจ้าเศร้านี่วิเนาะไอ้รอขมยารู้อภัยกับเราที่จ้าเศร้านี่วิเลยสุดท้ายจันนรุดาเปลี่ยนใจเนี่ยเขาไปละจันนรุขมยารู้อาจารย์มาสิ่งของเสียอภัยกับเราวันเฮาไม่เนี่ยจ้าละวันเฮาไม่เนี่ยถ้าขมยารู้อัตวัยมหบุไม่ใช่บุละวันเฮาเสียลาบีรมะ เฮาไม่เนี่ยถ้าจันนรุอัตวัยจันนรุอัตวัยมาจันนรุเปลี่ยวไปงวยสีขมยารู้อัตวัยมาจันนรุละออมเนี่ยมาบุไอ้เช่าไม่ใช่จันนรุอัตวัยเนี่ยมาละออมเนี่ยไอ้รอเลสีอันนี้ทายาล้วงว่าตีเกาหลีตีเปียร์รอมที่จะมาเสียอนาคตนี่เปียร์รอมเนาะแล้วนั่นเดี๋ยวตัวเวเร่รัสเซียยานีเวเร่รัสเซียยานีเวเร่รัสเซียเขาตัวช่วยสับปะเลยไม่ยังที่จะมาเสียเกาหลีฮารุมาเนี่ยตัวบ่าวทางเวเร่สีบาร์เลยตัวบ่าวทางเวเร่สีบาร์ ไอ้ที่บ่าวทางเวเร่อารมณ์ปีดว่ากงเปียนตั้งนานไหมเปียนตั้งมาเลยจะมาเสกเอาสิมาปาชีเอรัสเซียกันเลยเนี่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 ยเราหนีพี่หนีตัวที่เสกเอาสิอารมณ์ว่าเชียวไงเชียวเนี่ยจะมาเสกเอาสิดีเชียวเนี่ยใครเปลี่ยนฐานเนาะจะมาเสกเอาสิเอาไปดีเชียวเนี่ยเชียวตัวนี้ที่บางท่านสูสีลามะนาเกะ คุณเล่นบ้ามันไม่ใช่หรอจะมาเสกงานสิตัวกันเลยมันรู้มันไม่ใช่หรอกระบะบ้านเนี่ยใช้สมัยชีโร่เนี่ยบ้านนี้พี่นี่เลยข้าจารอยี่สิจะมาเสกงานสิเนี่ยยามานั่งมาชินี่เลยบ้านลงงานเนี่ยด้วยรู้มีอาบุปกลิกาบ้านลงงานนี่ตัวด้วยรู้มีอาบุเชื่อไหมปอมะยามานั่งกันเนี่ยปัตตาเตปกลิกาบ้านนี่ก่อนเนาะปกลิกาบ้านนี่อารมณ์จะมาเสกงานสิเนี่ยด้วยรู้มีอาบุพระเจ้าด้วยรู้มีอะไรสุดเลยใช่จะมาเสกงานสิที่กระบะบ้านเนี่ยใช้สมัยไม่ใช
မစစ်ကောင်စီကိုတရားဝင်အတိမတ်မပြုထားဘူးအဲ့နှစ်ချက်ရှိတယ်။သွားပြီဘလို့မှဆယ်လို့မရတော့အကြမ်းဖက်စစ်ကောင်စီအဲ့တော့အကြမ်းဖက်စစ်ကောင်စီနဲ့ဆက်ပြီးလက်တွဲမဲ့ဘန်နေဘန်နေအားလုံးကလည်းအရှုံးပေါ်ဖို့ပဲရှိတယ်။အခုအကြမ်းဖက်စစ်ကောင်စီကဟိုးမှာရုရှားဗိုလ်ဘဏ်ကိုထိုးကျွေးနေတယ်။ရုရှားဗိုလ်ဘဏ်ကိုထိုးကျွေးနေတယ်။ရုရှားဗိုလ်ဘဏ်မှာသူကတစ်ချက်ခုတ်သုံးလေးချက်ပြက်သူတို့ရဲ့လက်နက်အကြီးကြီးလည်းဆက်မယ်။နော်ဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့ပုဂ္ဂလိကဘဏ်တွေပဲဖြစ်ဖြစ်ဘူးဘဏ်မှဖြစ်ဖြစ်အဲ့ဒီဘက်မှာပဲထိန်းချုပ်မယ်ဆိုရဲဟာအကြမ်းဖက်စစ်ကောင်စီအတွက်မြေနေရမြန်မာနိုင်ငံမှာမရှိဘူးအကြမ်းဖက်စစ်ကောင်စီအတွက်မြေနေရမြန်မာနိုင်ငံမှာမရှိဘူးအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဒီလိုမျိုးဟာတွေအားလုံးကိုရုရှားဘက်ကနေပြီးမှသူကထိန်းချုပ်ဖို့အတွက်သူလုပ်နေနောက်အဲ့တော့
တတိတတပေါ်လာတာကကြတော့ဒီအကြမ်းစစ်ကောင်စီကရုရှားရဲ့လက်အောက်ထဲမှာရှိရုရှားရဲ့လက်အောက်ထဲမှာကြားရောက်နေအဲနေတဲ့မြန်မာဟုတ်တွေဥတော်လိုင်းစာကဲဟောပြောခဲ့တဲ့ဒီစကားအကြမ်းစစ်ကောင်စီဒီရုရှားကွန်မြူနီရဲ့လက်အောက်မှာရှိရနော်ရုရှားကွန်မြူနီရဲ့လက်အောက်မှာရှိနေနော်တပြည့်ပြည့်နဲ့ရုပ်ပေါ်လာတာပေါ့တပြည့်ပြည့်နဲ့ရုပ်ပေါ်လာပုဂ္ဂလိကဗန်နေရတက်ပြအောင်မှာအများကြီးတက်ပြအောင်မှာဘာကြောင့်လဲဆိုအကြမ်းစစ်ကောင်စီဒီကဘာဗန်နဲ့ตัวตะยาวินฉိတ်ซ้ําหมู่ไม่ရှိရဲ့အတွက်ကြောင့်ပုတ်ကလิกဘန်နေကအရန်မြန်မာနိုင်ငံမှာရှိနေတဲ့ပုတ်ကလิกဘန်နေအရန်နာမည်ပြတ်မယ်အဲဆိုဦးဆောင်တဲ့သူကမကောင်းတာဦးစီးဦးဆောင်လုပ်တဲ့သူကမကောင်းတာနိုင်ငံကြီးဆိုတာကဘာကြီးနဲ့အဆက်အသွယ်လုပ်ရတယ်ကဘာကြီးနဲ့တန်တမန်ခင်းရတယ်အဲ့လိုမျိုးအဆက်အသွယ်လုပ်တဲ့ကဘာကြီးနဲ့တန်တမန်ခင်းတဲ့အစွမ်းအစအကြမ်းစစ်ကောင်စီမှာမရှိဘူးမရှိဘူးအခုဒါဆိုလို့ရှိရင်ဘန်နေဘန်မှာဆိုလို့ရှိရင်ဒါထိလာပြီเนาะအဲ့တော့ရှေးချောက်ကဘန်နေပြက်စီးမယ်ဘန်နေဘိုးစုပတ်ဆက်ပြက်မယ်ဒီရှေးချောက်ပေါ့เนาะဘန်နေဘိုးစုပတ်ဆက်ပြက်မယ်ရုရှားရဲ့ဘဟုဘန်နေကိုထိုးကျွေးခံရတော့မယ်လीအကုန်လုံးအဲ့ဒီဘက်ကိုအကြမ်းစစ်ကောင်စီကတကယ်တော့အကုန်ရှောက်လို့တာเนาะတကယ်မစားတဲ့အမေတူတဲနေလိုက်ပတ်နေလीเนาะမစားတဲ့အမေတဲနေလိုက်ပတ်ပြီးတော့မှအကုန်လုံးကျွန်တော်ပြောပြတယ်အားကြောင့်သူ့လူတွေသူ့အကုန်လုံးစိတ်ပြတ်သွားမယ်ဒီကိစ္စအားလုံးစိတ်ပြတ်သွားမယ်စိတ်ပြတ်သွားမယ်သူ့လူတွေအကုန်လုံးစိတ်ပြတ်ပြီးတော့မှစိတ်တက်ကြသွားမယ်ဒီအကြောင်းတရားတွေတော်တော်ပျက်စီးရဘလို့မှအင်ဒီဆယ်လို့မရဘူးဒီပြဿနာတွေအားလုံးရုရှားဘဏ်ကိုအကုန်ရှေ့ပါလေပုဂ္ဂလိကဘဏ်တွေအကုန်လုံးဘာဖြစ်ကုန်မလဲမြန်မာပြည်မှာသူတို့ဘဏ်မလုံးချုံတော့ဘူးဆိုတာသိတာမြန်မာပြည်ကဘိုးဘန်ကိုကိုလည်းပြည်သူကပြန်သိမ်းမယ်ဆိုတာသူတို့သိတယ်။เนาะမြန်မာပြည်မှာရှိနေတဲ့ပုဂ္ဂလိကဘန်တွေကိုလည်းပြည်သူလူထုကပြန်သိမ်းမယ်ဆိုတာသူတို့သိနေ။အဲ့အတွက်ကြောင့်အကြမ်းစစ်ကောင်စီကသူတို့တွေနဲ့ပတ်သက်တဲ့အရာတွေအားလုံးကိုရုရှားဘိုးဘန်ဘက်ကိုရွှေ့ထားလိုက်တယ်။အဲ့ဒီအကွက်တွေသူတို့လုပ်နေ။ဒါတွေအားလုံးကအကြမ်းစစ်ကောင်စီဒီစစ်ရှုံးတဲ့အတွက်ကြောင့်ဖြစ်ပါတယ်။စစ်ရှုံးတဲ့အတွက်ကြောင့်ဖြစ်ပါတယ်။အဲဆက်လက်တိုက်မယ်ဗျာ။အချိန်ကြီးမကောင်းရင်လည်းရုရှားဘက်ကိုပြေးမယ်ဒါပဲ။အဲအဲ့လိုမျိုးပုံစံသူတို့ကလုပ်ထားတာ။အဲ့တော့အကြမ်းစစ်ကောင်စီတွေကသူတို့ကရုံမာတာအုပ်စုလိုက်ရုံမာတာပေါ့အဲ့ဒီသူတို့အထက်ပိုင်းကအုပ်စုလိုက်ကအချင်းကြီးမကောင်းလို့ရှိရင်ရုရှားပြေးမယ်ဒါပဲသူတို့တို့ကအဲ့ဒီအစီအစဉ်ပဲရှိရတော့ဆုံးတော့ဘာကြောင့်လဲဆိုတော့ရုရှားနဲ့သူတို့နေကကြာပြီလေဗျာလက်တွဲလာတာနဲတာမှမဟုတ်တာသူတို့ကကြာပြီနော်နောက်ဒီမင်းအောင်လိုင်းငွေထုတ်ထားတဲ့ကောင်တွေတော်တော်များများလဲရုရှားပြန်နေများတယ်လေနော်စစ်တပ်ကတို့ပြီးပြီဆိုရင်လည်းတိုက်ပွဲသွားမယ်ပြီးလို့ပြန်လာမယ်ပြီးလို့ရှိရင်ရုရှားမှာပညာတော်တင်သွားမယ်ဒါပဲရှိရလीနော်တမတော်စာပေနှစ်ကောင်နေဘယ်လန်းသွားနေဘာလို့လဲဆိုတော့တိနေရပဲအဲ့တော့ဒါနဲ့ပဲသူတို့တိုင်ပတ်နေဒီရဲမှာမှာသူတို့တိုင်ပတ်နေတာဒီအဖွဲ့တွေကြီးပဲအားလုံးအဲ့တော့နိုင်ငံရေးကိုကျွန်တော်မြန်မာပြည်သူပြည်သားတွေကအရင်ပြင်နေတာပါပြင်ပြီးသွားလို့ရှိရင်တော့ဂျန်နဲ့အပိုင်းတွေအများကြီးကောင်းလာပါလိမ့်မယ်မြန်မာနိုင်ငံတဝမ်းမှာအကြမ်းဖက်စစ်ကောင်စီအဖွဲ့ဝင်တွေ93ဦးတိတ်ဆုံးပါတယ် PDF 9ဦးတိုင်းပြည်နဲ့ပြည်သူအထွတ်အထိပ်ဆုံးသွားပါတယ်ခင်ဗျာကျေးဇူးပါဒီနေ့ဒီရတော့ဒါကျွန်တော် breaking news အနေနဲ့တက်ပြီးလာပြောပြလိုက်တာပါအဲ့တော့မြန်မာနိုင်ငံရဲ့ဘဏ်အခြေအနေတွေဒီကိုယ်ယူကိုင်းရဖြစ်နေတယ်ဆိုတဲ့အကြောင်းနဲ့တော့လှုပ်တယ်နော်မြန်မာနိုင်ငံဘုတ်ဘဏ်တွေက blacklist စင်းထဲမှာပါနေတယ်ဒီအကြမ်းစစ်ကောင်စီရှိနေတဲ့အကြမ်းစစ်ကောင်စီနဲ့ပူးပေါင်းနေသမျှမြန်မာနိုင်ငံရဲ့ဘဏ်ကတော့เนาะမြန်မာနိုင်ငံဘဏ်ကတော့လုံးဝအောင်စုပ်ပြတ်တက်သွားပြီเนาะဟုတ်ပြီလားအဲ့တော့ကျွန်တော်ရဲ့ mask ကိုကျွန်တော်ဘူးသူတပြောနေတာမဟုတ်ကျွန်တော်ရဲ့စကားကိုခင်ဗျားနားထောင်မနားထောင်ချင်ထွက်သွားကြားလားစုတ်တင့်အကြောင်းဆို mask ကိုကျွန်တော်ခင်ဗျားတို့ကိုပြနေတာမဟုတ်ဘူးကျွန်တော်ပြောနေတာစကားလုံးခင်ဗျားနားမထောင်ချင်းထွက်သွားလိုက်ကြားလားကျွန်တော်ပြောနေတာနိုင်ငံရေးနိုင်ငံအကြောင်းဖြစ်တယ် mass နဲ့ခင်ဗျားလာပြီးတော့မှပြောမနေနဲ့ကျွန်တော်ပြောနေတာ mass မဟုတ်ဘူးနိုင်ငံရေးနားထောင်အတန်နားထောင်ဘာပြောလဲစကားလုံးတွေတေးချစီတေးချမှတ်ထားကြားလားဝင်လာလိုက် mass လေးလာပြောလိုက်ငါ mass ပြောနေရမဟုတ်ဘူးနိုင်ငံရေးပြောနေအဲ့တော့စုပ်ပြတ်တက်တယ်နော်ဒီအကြမ်းမဲ့စစ်ကောင်စီရဲ့ပွားလေးလုံးဝဆုပ်ပြတ်တက်တယ်လုံးဝကြဆုံနေတယ်ရှင်းလျှောက်ဘန်ဒီဆုပ်ပြတ်တက်လာတဲ့အနေအထားတွေတွေ့လာရမယ်တော့မြန်မာနိုင်ငံမှာရှိနေတဲ့ဘန်ဒီအားလုံးရုရှားဘဟုဘန်တဲမှာထူးချွေးချင်းခံနေရပြီ
ဒီအကြမ်းမက်စကောင်စီတွေဒီအဲ့လိုစီစဉ်နေတယ်မြန်မာနိုင်ငံရဲ့ဗန်အနေထားတွေမှာဒါကျွန်တော်တို့ရှုံနေပြီပြောမယ်ဆိုလို့ရှိရင်တော့မြန်မာနိုင်ငံဗန်တွေကအမှတ်ကန်ချက်မရှိတော့အဲ့လားပဲပြောရရှိမြန်မာနိုင်ငံဗန်တွေဒီအမှတ်ကန်ချက်မရှိတော့ဘလို့မှမရှိတော့ဒီပုံစံတိုင်းဆက်သွားမယ်ဆိုလို့ရှိရင်မြန်မာနိုင်ငံရဲ့ဗန်တွေအားလုံးဟာအမှတ်ကန်ချက်မရှိတော့နော်ဒီမှာပြည်သူလူထုကငွေကိုလွယ်ကူစွာနဲ့တုံးနေတဲ့ခေဒီအချိန်မှာကျွန်တော်ဒီဘက်မှာဆိုလို့ရှိရင်ပတ်စံမကိုင်းတော့စကင်ပဲဖတ်တော့တာ digital payment မှာကျွန်တော်တို့တော့တာညာတော့အပြင်မြန်မာနိုင်ငံမှာလွယ်လွယ်ကူကူနဲ့ဒါသွားလို့မရတော့အဲ့ဒီအပိုင်းပဲမြန်မာနိုင်ငံမှာအကြမ်းမဆစ်ကောင်စီရဲ့ဇလန်းကဒါမျိုးတွေရှိနေတယ်။ရုရှားကအကုန်လုံးရုရှားကိုငွေကြေးထိန်းချုပ်ခိုင်းတာလေ။နော်။သူတို့ကကဘာကြီးမှာတွားပြီးတော့မှကဘာပန်နဲ့အချိတ်ဆက်မလုပ်လုပ်ဖို့အတွက်သူတို့မှာကတရားမဝင်တော့ရုရှားဘူပန်ကိုထိန်းချုပ်ခိုင်းတာလေ။အကြမ်းမဆစ်ကောင်စီရဲ့နော်။အဲ့ဒါမျိုးသူတို့နဲ့ပတ်သက်တဲ့အရာတွေအားလုံးအဲ့တော့အမှန်တမ်းပြောရမယ်ဆိုရင်အကြမ်းမဆစ်ကောင်စီကိုရုပ်ကံရဖြစ်နေခုကံဖြစ်ပြီးတော့သူလုံနေအားလေးဒီဘောပေါက်ပါမြန်မာနိုင်ငံမှာရှိနေတဲ့ဗန်နေတီတရားဝင်အစိုးရလက်အောက်မှာမတော်သေးမြန်မာနိုင်ငံမှာရှိနေတဲ့ဗန်နေအားလုံးဒီ black list ပါခင်ဗျာတရားမဝင်ပါဘူးခင်ဗျာအဲ့ဒါတခါလေးတည်နော်ဒီမှာတခါလေးပြောပြထားလိုက်ပြီအခုအကြမ်းမဆစ်ကောင်စီလုံနေတဲ့လုံပေါက်တွေအားလုံးတရားဝင်အစိုးရလုံတဲ့ပုံစံမျိုးနဲ့ဘာမှမဟုတ်ဘူးအတရားမဝင်နေဟာဒီအကြမ်းဆစ်ကောင်စီကဘလို့မျိုးလိန်လိန်ညာရမလဲဖြီးဖြန်းရမလဲဆိုတာကိုပဲသူကလှုပ်တာဘလို့နိုင်ငံကိုချင်းထဲရမလဲကဘာကြီးကိုဘလို့ချင်းထဲရမလဲအာဆီယံကိုဘလို့ချင်းထဲရမလဲသူအဲ့ဒါပဲသူကစဉ်းစားတာပြင်သူလက်အောက်မှာရှိနေတဲ့စစ်သားတွေကိုလည်းဘလို့ချင်းထဲပြီးတော့မှရှီတန်းကိုလိန်ညာပြီးတော့မှပို့ရမလဲဒါပဲသူကစဉ်းစားတာတကယ်ကဘာကြီးနဲ့နီးမှန်လမ်းမှန်နဲ့ချိတ်ဆက်ပြီးတဲ့အတက်ပညာအကြမ်းဆစ်ကောင်စီရှိမှာမရှိဘူးအရှိဘူးအခုအကုန်ထိုးကြည့်မယ်ရုရှားသူဒီငွေကြေးဘန်ကိစ္စရအားလုံးရုရှားမှာသူကဌာနချုပ်ဟိုဘက်ကရုရှားဘက်ကသူရွှေ့အခုလုံးလုံးနေပြီဒီအချမ်းမဆက်ကောင်စီတီသူတို့စစ်ရှုံးမဲ့ဆိုရလဲသူတို့သိတယ်ဘာဖြစ်လဲတန်းတန်းရွှေ့လဲရှုံးခဲ့တယ်ဖင်ညွန့်လဲရှုံးခဲ့တယ်တိမ့်စိန်လဲရှုံးခဲ့တယ်နော်အဲ့တော့သူတို့စစ်ရှုံးမဲ့ဆိုရလဲသူတို့သိတယ်ဘလို့မှလိန်ညာညဖြစ်လို့မရဘူးဆိုတော့လေတို့တည်။အားကြောင့်တို့စစ်ရှုံးလို့ရှိရင်တို့သွားနေမယ်နိုင်ငံအတွက်ကိုတို့တွေဒီအခုကဲကွာကြိုတင်ပြင်ဆင်ထားပြီးတော့မှဒါငွေပို့နေ။အောက်မှာလေကြက်မပြေးတဲ့အတိုင်းကတော့စစ်တွေတိုက်လိုက်ကြအောင်။ဒါအောက်မှာအကြမ်းမဆစ်ကောင်စီရဲ့လက်ပြမှုတွေအောက်မှာရှေ့တန်းလွတ်ခံရတဲ့ကောင်တွေအားလုံးခင်ဗျားတို့စစ်သွားတိုက်လိုက်ကြအောင်။ခင်ဗျားတို့အထက်ပိုင်းမှာရှိနေတဲ့မဲအောင်လိုင်းတို့စိုးဝင်တို့ပြည်ခဲရီတို့ဆိုတာပြေးဖို့အတွက်တောင်အကုန်လုံးစီစစ်ပြီးသွားပြီ။ကြလားအဲ့ဒါလေးပဲပြောချင်တယ်အဲ့တော့အောက်မှာအောက်ခြေမှာရှိနေတဲ့ကောင်နေပေါ့နော်ကြက်မပြေးတဲ့ကောင်ကြီးကတော့တိုက်ပွဲဆက်တိုက်လိုက်ပါအောင်အပေါ်မှာရှိနေတဲ့မယောင်လိုင်းကိုစိုးဝင်းတို့ပြည်သေးကျတော့ပြီးဖို့အတွက်အကုန်လုံးလုပ်ပြီးသွားပြီပြီးဖို့အတွက်ဘင်းနဲ့အကေသူတို့ရှုံးလို့ရှိရင်ဘင်းနိုင်ငံမှာအခြေချမယ်ဆိုတာသာသူတို့အကုန်စီစဉ်ပြီးသွားအကုန်လုံးလုပ်ပြီးသွားပြီနော်အဲ့တော့အောက်ခြေမှာရှိနေတဲ့ဒီအုံနောက်ညံမဲတဲ့ကောင်ကြီးကတော့ခံလိုက်ကြအောင်ပေါ့နော်ကဲကျေးဇူးတင်ပါတယ်အခုတင်ဒီမှာဖန်ခံရပါတယ်တယောက်ကမောဇာဖန်ကဥကောင်ကိုဝင်းရဲ့တမီလာတော့မှလာတော့မှအကြမ်းမဆစ်ကောင်စီရဲ့ရုံမှမှုတွေပတ်ဆက်မှုတွေပတ်ပတ်ဆက်ဆက်လာမှာကဲကျေးဇူးတင်ပါတယ်